မင်္ဂလာပါဒီတချင်းလေးကိုဝေးရောက်နေတဲ့သားသမီးတွေနဲ့မိတိုင်းအတွက်ဆုံပြခြင်းပါတယ်ညတိုင်းကောင်းကင်ကိုချီရင်အမေတန်တို့တရားနေတယ်အဝေးမြို့မှာတယောက်တည်းဘဝကိုရောကနေပြပန်းနေတဲ့အတိုင်းမှာအမေစကားတွေချရောမိတယ်ငယ်ဘဝတုန်းကလက်ကိုတွေ့ပြီးလမ်းလျှောက်ခဲ့တဲ့နေ့တွေအခုတော့အိမ်မလို့ပဲပြန်မရနိုင်တော့ဘူး